ူတယောက်ရဲ့အတ္တကနေနှုတ်ကပတ်တော်ကိုကြည်သွားမယ်နှုတ်ကပတ်တော်ကိုလေ့လာသွားမှာဖြစ်တယ်အဲ့တော့ကျမကအခုတလုံးမှာပုံကိုယ်ရဲ့အကြောင်းကို series နဲ့ကျမပြောတယ်နော်ဒီနှစ်ခရဲကနေပေါ့နော်တယောက်ပြီးတယောက်အကြောင်းပြောခဲ့တယ်ပြီးခဲ့တဲ့အပတ်ကဆိုရင်ကျမတို့ဗတ္တိဇံဆရာယောဟန်ရဲ့အတ္တကိုကြည်ဒီနေ့မှာကျမတို့ဓမ္မဟောင်းပြန်သွားမယ်ဘသူရဲ့အတ္တကိုကျမတို့ပြန်ကြည့်မလဲဆိုယောရှိဆိုတဲ့ရှင်ဘုရင်အကြောင်းကိုကျမတို့ကြည့်မယ်အင်္ဂလိပ်လိုဆိုတော့သူ့ရဲ့နာမည်ကို Josiah လို့ခေါ်တယ်နော်အဲ့တော့ကလေးတွေတော်တော်များများရဲ့နာမည်ကြားဘူးရမလား Josiah Josiah မြန်မာလိုကကြတော့ယောရှိမင်းဖြစ်တယ်အဲ့တော့သူ့ရဲ့အတ္တကတကယ်ကိုစိတ်ဝင်စားစရာကောင်းတဲ့မင်းဖြစ်တယ်သူကဖျားသခင်ရှေ့မောက်မှာဖြောင့်မတ်တော်သူဖြစ်တယ်သူနဲ့တူတဲ့လူနောက်ထပ်မရှိဘူးလို့ကျမ်းစာထဲမှာမှတ်တမ်းတင်ခြင်းခံရတဲ့ရှင်ဘုရင်တယောက်ဖြစ်တယ်ဒါဆိုရင်တော့ကျမတို့သူ့ရဲ့အတ္တကိုတေချာပေါက်လေးလာကြည့်ဖို့လိုအပ်တယ်အာမင်ဟာလေလုယာဘုရားငယ်ကျွန်းပြောပါအောင်မင်းအကောင်းဆုံးနေမင်းဘဝအတွက်လာတော့မယ်လို့အာမင်အဲ့တော့ဒီမနေ့တို့ပထမဦးဆုံးယာဇဝင်ကျောင်းဒုတိယဆောင်ခန်းကြီး34ကိုကြည့်ရအောင်။ယာဇဝင်ကျောင်းဒုတိယဆောင်ခန်းကြီး34အငယ်1ကိုဖတ်ရအောင်။ယောရှိသည်အသက်၈နှစ်ရှိသောအာမင်ရပြီအဲ့တော့ဒီကျမ်းစာမှာယောရှိဆိုတဲ့ရှင်ဘုရင်เจ้าကိုတွေ့ရသူကအသက်ဘလောက်မှနန်းထိုင်လဲဆိုတော့အသက်၈နှစ်မှလမ်းထိုင်တယ်အသက်၈နှစ်ဆိုငယ်လားမငယ်ဘူးလားငယ်ငယ်လေးနော်ကျမတို့ Sunday School ကကလေးတွေအရွယ်လောက်ပဲရှိတယ်ဟုတ်လားအချို့ကလေးတွေတော့မှ၈နှစ်ထက်ကြီးနေပြီနော်အဲ့တော့၈နှစ်ဆိုတာကလေးလေးတယောက်ဖြစ်တယ်ဟမေအသက်၈နှစ်မှနန်းထိုင်တယ်ယေရုရှလင်မြို့မှာအသက်31နှစ်တည်းသူဟာစိုးစံတယ်တနည်းအားဖြင့်ပြောမယ်ဆိုသူ့ရဲ့အသက်အရွယ်ကငငယ်လေးမှသူကတည်သွားတယ်လို့ပြောလို့ရတယ်။ငငယ်နဲ့စပြုတ်ပြီးတော့ငငယ်နဲ့ဆုံးသွားတယ်။ဒါပေမဲ့စိတ်ဝင်စားစရာကောင်းတာကသူကအသက်တူတူလေးပဲအသက်ရှင်ခဲ့ပေမဲ့31နှစ်ဆိုတာအရင်တူတောင်းတဲ့အသက်တာလို့ပြောလို့ရပါတယ်။နော်31နှစ်ပဲအသက်ရှင်ပေမဲ့လေသူဟာနိုင်ငံမှာဘေးမင်းကမှမလုံနိုင်တဲ့ reformation ဆိုတဲ့အပြောင်းအလဲကြီးကိုလုပ်ဆောင်ခဲ့။ reformation ဆိုတာပြောင်းလဲခြင်းဖြစ်တယ်ပြောင်းလဲပြုပြင်ခြင်းဖြစ်တယ်နိုင်ငံတစ်နိုင်ငံလုံးကိုဝိညာဉ်ရေးရာမှာ reformation ပြန်လုပ်နိုင်ခဲ့တယ်ပြောင်းလဲပြုပြင်ခြင်းကိုလုပ်နိုင်ခဲ့တဲ့ရှင်ဘုရင်တယောက်ဖြစ်တယ်အဲ့ဒါမို့အပိဂျင်းနဲ့သင်ဟာသင်နေရဲ့စဉ်တိုင်းအသက်ရှင်တဲ့နေရဲ့တံပိုးရှိပါစေဒီမင်းကအသက်၈နှစ်မှာအစပြုတယ်ငငယ်လေးနဲ့ဘုရားခင်ဘာကြောင့်သူ့ကိုရှင်ဘုရင်နေရာမှာထားပြီးတော့သူ့ကိုအသုံးပြုတယ်လဲဆိုရင်သူကငယ်ပေမဲ့ခေသူတော့မဟုတ်ဘူးအမေအဲ့တင်းကလေးကိုကိုဟာငါငယ်သေးတယ်ဖះငါ့ကိုတုံးလို့မရပါဘူးဟာငါငယ်သေးတယ်ငါဘာမှလုပ်လို့မရပါဘူးဆိုအမှားရွက်နဲ့အတွေးခေါ်ဖြစ်တယ်ဖះသခင်ကအသက်ငယ်ပေမဲ့လေဖះသခင်ထံမှာချင်းကပ်ပြီးတော့အလုံးလုံးမယ်ဆိုတာကိုသိရင်တင်းကိုငယ်ပေမဲ့ဖះတုံးမှာဖြစ်တယ်ဟာလေလုယာကျမအသက်18နှစ်မှာတင်းအုပ်ဆရာဆလုပ်တယ်အဲ့တော့ကျမတို့လူချို့တွေပြောတယ်ဟဲ့ငငယ်လေးပဲတင်းအုပ်ဆိုအသက်30ကျော်မှလုပ်ရတာမဟုတ်ဘူးလားမဟုတ်ပါဘူးအခုဆိုရင်ဒါမဲ့အောက်တိုဘာဆိုရင်ကျမတို့အသင်းတော်10နှစ်ပြည့်ပြီအာမင်အဲ့တော့ကျမအသက်28နှစ်မှာအသင်းတော်10နှစ်ပြည့်တယ်ဝါးဟာလေလုယာကျမ30မကျော်သေးဘူးကျမရဲ့အမှုတော်ဆောင်တန်း10နှစ်ဖြစ်သွားပြီအာမင်အဲ့တော့ဒီဘာလဲငငယ်နဲ့အစပြုလို့ရတယ်ဒီအသက်ရွယ်အပိုင်းခြားကဒီနေ့မိတ်ဆွေကသတ်မှတ်တာပါဖယားသခင်ကသင်ရဲ့နှလုံးသားကိုကြည့်ပြီးသတ်မှတ်တယ်ဖယားဖြစ်တယ်။သင်အသက်ငယ်ပေမဲ့ဖယားသစိတ်အားကြီးတယ်။သင်အသက်ငယ်ပေမဲ့ဖယားနဲ့ပတ်သက်ပြီးတော့လိုက်နာဖို့ရန်အတွက်ဆန္ဒရှိတယ်ဆိုရင်ဖယားကမိတ်ဆွေကိုအသုံးပြုမှာဖြစ်တယ်။ဖယားသခင်ကချင်းကပ်မယ်ဆိုရင်ငယ်ရွယ်စဉ်ကလေးရပဲလေဖယားကသင်ကိုအသုံးပြုမှာဖြစ်တယ်။တရားသောအမှုကိုပဲပြုတယ်မင်းဖြစ်တယ်။ကြီးစက်ငယ်ငယ်လေးပဲရှိသေးတယ်။ဒါပေမဲ့ तू စဉ်းစားတဲ့တွေးအခေါ်ကသူများနဲ့ကြွားတယ်။သူ့ရဲ့အရှိကအသက်ရှင်ခဲ့တဲ့ရှင်ဘုရင်နေနဲ့ကြွားတယ်။သူ့ရဲ့မိဘတွေဘိုးဘေးတွေကတကယ်တမ်းတော့လေဖျားသခင်ကိုပုံကန်ခဲ့တဲ့သူတွေဖြစ်တယ်။ဒါပေမဲ့ဒီလူကသူ့ရဲ့ဆုံးဖြတ်ချက်ဖြစ်တယ်။ငါငယ်သေးတယ်မှန်တယ်။ငါဘိုးဘေးတွေမာရွတ်တဲ့အရာတွေကိုလုပ်ခဲ့တာမှန်တယ်။ဒါပေမဲ့ငါတို့နောက်ကိုမလိုက်ဘူးဖြစ်တယ်။ငါဆုံးဖြတ်ချက်ချတယ်။ငါဖျားရှိမှအသက်ရှင်မယ်။ဖျားနှစ်သက်တာကိုပဲငါလုပ်မယ်။ဟဲ့တူကိုလေဘုရားကသူများနဲ့မတူတဲ့ဉာဏ်ပညာတွေပေးတယ်။နိုင်ငံတစ်နိုင်ငံလုံးကိုဝိညာဉ်ရေးရာမှာ reformation လုပ်နိုင်တယ်။အပြောင်းလဲတွေကိုလုပ်နိုင်တယ်။အစွမ်းတကူနဲ့ဘိတ်သိမ့်ခြင်းနဲ့လွှမ်းမိုးနိုင်မှုဩဇာကိုဘုရားကငါသူ့ကိုပေးတာဖြစ်တယ်။အဲ့တော့သူကလက်ဝဲပဲလက်ရာဘက်ကိုမလွဲဘဲနဲ့အဘဒါဝိတ်လိုက်တော့လမ်းကိုလိုက်တယ်။
chansa ga phu pya a ta ngai ngai le be shi de de da ba me bdu nau ko tu lai ya ma le so ra tu ma song phya bi da phet de a phi phya si tin ye tat da ma le tin bdu o a cha le tai a ye ji de de ni man kan ne du ko ywe che pi do a ri lu nau lai ba amen yoshi ga song phet de nga da wei nau ko lai me tu song phet de a tai me a song tat ma le a ri tai me phet la de tu ha nai ngan ko phaya thakin than ma pyan le swae khon nai de da wei lo lu myo phet la da wei ga nai ngan ta nai ngan long ko ba phet sei le so phaya thakin na pyan le swae khon pi lo ko kwe chwin ma di ni sait a pyan chi sei ke de lu ti yaw phet de di lo bei yoshi ha le nai ngan ta nai ngan long ko mwin yin yi ya ma tan shin yi lut pei nai ke de lu ti yaw phet la de amen tin a cha de lu a tai tin phet la lei me hallelujah tane tua ba byo le so lo shin no juma ro chan sa ma ngai tong ko sat phat chi me so yin atat ton ngai sin nan san 8 nit twe nan san 8 nit so ro tua 8 nit ma nan thai ne so ro na 8 nit so atat blao le 26 ne taw thi de no tin cha ya de hla 26 lo ma byo lo okay a ro tu ye atat 26 nit ma de da wei phaya thakin ko si kat sa pyu de atat 26 nit ma phaya ko sa pi ro sha de seek de so re adibe ga ba le so yin intimacy ko byo da phet de da wait lo myo be phaya thakin ne ajwan win ne atat ta ko tu twa de a lo a de 16 ne so re aywe ma pi lo twe ga le ayan su re a chein phet de ka ba ji ta khu long na ma pyaung le nai ne lo yom chi de a chein myo phet de no tu lou lai yin tu saka ta khu ma ka ba ji ta khu long pyaung le twa nai ne lo yom ne a chein phet de pi lo 16 ne so re aywe ga ba lo aywe myo le so ai mat de mat de aywe phet de nga chi chi ma ma re ta ni phit la au me nga ta ni cha yin ngong a nga ka ba ko mauk lan au me sa ta phet a lo ai mat de mat de aywe twe su re aywe a pyo a ba re ko lou chin ne aywe a ya kha tain ko san chin ne aywe phet de a de pyin tu a shin byin phet de pat san le tot tor shi de ဟုတ်လားရှင်ဘယင်ပြတဲ့အတွက်ပတ်စံလည်းရှိတယ်ဥစ္စာကလည်းပိုးတယ်နော်ပြီးတော့သူ့မှာလှုပ်ရှားတွေကလည်းအများကြီးပဲအပျော်ပါးတွေသူရွေးချယ်မယ်ဆိုရင်နန်းတော်ထဲမှာမောင်မမိတ်သန်တွေရှိတယ်နော်မိန်းမကိစ္စရှုပ်မလားအပျော်ပါးကိစ္စရှုပ်မလားသူအများကြီးလှုပ်လို့ရတယ်ဒါမဲ့ဒီຢာတွေကိုမရွေးချယ်ဘူးအသက်16နှစ်မှာဘာကိုရွေးချယ်လဲဆိုဖခင်သခင်ထံမှာစီကပ်ဖို့ရန်အတွက်ရွေးချယ်ဟာလေလုယာဟုတ်တယ်ငါရှင်မယင်တယောက်ပါငါမလုတ်စရာတွေအများကြီးရှိငါရွေးချယ်လို့ရတာတွေအများကြီးငါစစ်တိုက်သွားဖို့ရွေးချယ်လို့ရတယ်ငါမိန်းမတွေအများကြီးယူဖို့ရွေးချယ်လို့ရဒါပေမဲ့ငါတို့ရာတွေကိုမရွေးချယ်ဘူးဖြစ်တယ်ငါဖရာတခင်ထံမှာချင်းကဖို့ရန်အတွက်ရွေးချယ်မှာအသက်20မှာဘာလုပ်တယ်လဲဆိုရင်ယူရပြည်ယေရုရှလင်မြို့၌ရှိသောဂုံအာရှရဘင်ထို့သောယုတ်ထူးတွန်းသောယုတ်ထူးတို့ကိုပယ်ရှင်းနေတယ်နိုင်ငံထဲမှာရှိနေတဲ့မတန့်ရှင်းခြင်းတွေကိုပယ်ရှင်းခဲ့တာဖြစ်တယ်Hallelujah. ဒီနေ့ကျွန်မဒီနေ့မှာအဓိကပြောချင်တဲ့အချက်ကအဲ့ဒီအရာဖြစ်တယ်။သူဟာဖယားသခင်ကိုချစ်ပြီးတော့ဖယားသခင်စီချင်းကပ်ပြီးမဲ့နောက်ထပ်လေးနှစ်ကြာတဲ့အခါမှာသူဘာဆလုပ်လဲဆိုတန်ရှင်းရေးဆလုပ်တယ်။အဲ့တော့ဒီနေ့မှာရှိတဲ့လူတွေလည်းအချို့လူတွေဖယားကိုစပြီးတော့ချစ်ကြတယ်။ဖယားကိုစပြီးချင်းကပ်ကြတယ်။ဖယားကြောင့်နေမမှန်လာကြတယ်။ဆူတောင်းကြတယ်အိမ်မနေနှုတ်ကပတ်တော်တွေစပြီးဖတ်လာတယ်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းအကြောင်းကိုကြားသိလာတဲ့အခါမှာအသက်သာထဲမှာဝမ်းမြောက်ခြင်းတွေရလာတယ်ဖခင်ကိုချစ်လာတယ်ဟာမမေဆိုအဲ့အစ်စင်မှာပဲမရက်သွားပါနဲ့အမေဘာဆက်လုပ်ဖို့လိုလဲဒီမင်းလိုပဲဒီကိုယ့်အသက်သာထဲမှာမတန်ရှင်းတဲ့အရာတွေကိုပယ်ရှားဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာအဲ့တော့ဒီသူကဘာလုပ်တယ်လဲဆိုလို့ရှိရင်သူ့ရဲ့အသက်သာသူ့ရဲ့မိသားစုအသက်သာသူ့ရဲ့နိုင်ငံထဲကနေပြီးတော့မတန့်ရှင်းတဲ့အရာမှန်သမျှကိုဖယ်ရှားဖို့ရန်အတွက်သူအစီအစဉ်စပြီးတော့ဆွဲတယ်။အဲ့ဒီတိုင်းမဲ့သူအကောင့်ထဲပို့တယ်။သူ့ရဲ့နိုင်ငံထဲမှာရှိတဲ့မတန့်ရှင်းတဲ့အရာတွေအားလုံးကိုဖျက်ဆီးပစ်ခဲ့တယ်။ဒါနဲ့သူ့ရဲ့တတားထဲမှာမတန့်ရှင်းတဲ့အရာတွေကိုဖျက်ဆီးဖို့ရန်အတွက်လိုအပ်တယ်။ချမရဲတတားထဲမှာဖယားရဲ့ရှေ့မောက်မှာမဖြောင်းမတ်တဲ့အရာတွေကိုဖျက်ဆီးဖို့ရန်အတွက်လိုအပ်တယ်။မိတ်ဆွေကိုဖယားကင်ကလည်း upgrade လုပ်ပေးခြင်းနဲ့ဖယားကဒီအစ်စင်မှာပဲမဟုတ်ဘူးနောက်တဲ့ဆင့်ကိုမိတ်ဆွေကိုပို့ပေးခြင်းနဲ့မိတ်ဆွေတို့ကောင်းကြီးမင်္ဂလာအသက်တွေဖယားကပေးခြင်းနဲ့မိတ်ဆွေကိုသူများနဲ့မတူတဲ့မျက်နှာတွေဖယားကပေးခြင်းနဲ့မိတ်ဆွေကိုဖယားကသူတပားကိုပြန်လဲကောင်းကြီးပြတဲ့လူအပြည့်အသုံးပြုခြင်းနဲ့ဟမခရိယန်တွေကခတ်တာကဖယားကောင်းကြီးပေးခြင်းပေမဲ့ကောင်းကြီးပေးလို့မရအောင်ဘာဖြစ်နေလဲဆိုအသက်တာတွေမှာမတန့်ရှင်းတဲ့ရုပ်ထုတွေရှိနေလို့ဖြစ်တယ်ဒီမင်းလည်းပဲဒီတိုင်းပဲဖယားကိုချစ်တယ်ဟမသူရဲ့နိုင်ငံထဲမှာသူနေတဲ့မြို့ထဲမှာသူနေတဲ့ဗိမာန်တော်ထဲမှာတော့မတန့်ရှင်းတဲ့ရုပ်ထုတွေရှင်းနေရင်ဘုရားသခင်ကောင်းချီးပေးလို့မရဘူး
ဒီကမောင်မတော်တလွဲမယူနဲ့ဖယားခင်ကရုတ်တုတွေရှိနေရနဲ့ငါ့ကိုကောင်းကြီးပေးမှာပါလို့မထင်ပါနဲ့ညီကမောင်မတော်ဓမ္မရဲ့စရုတ်သားဆောင်အခန်းကြီး22အငယ်3 1 2 3ယောရှိမင်းကြီးနန်းစံ session နှစ်တွင်မေရှုလန်သားဖြစ်သောအာဇလိဤသားစာရေးတော်ရှာဖန်ကိုခေါ်၍သင်သည်ယေဘရဟိမင်းဟီလခိထံသို့သွားလောဘိမှန်တော်သို့ဆောင်ခဲ့၍လူများလက်မှတကားဆောင်ခံယူသောငွေကိုယေဘရဟိမင်းရေတွက်သဖြင့်ဘိမှန်တော်အုပ်အမှုတော်ဆောင်တို့၌အဲ့၍ဘိမှန်တော်ပျော်ပြက်ရာကိုပြုတ်ပြင်းခြင်းမှလှူဆောင်တော်သူလက်သမားနှင့်ပယံလှူသမားတို့ဘိမှန်တော်ပြင်စရာကြောင့်နှင့်တသားကိုဝယ်သည်အတွက်ရပြီယေရှုတင်တယ်အဲ့တော့သူ့ရဲ့အသက်ဘလောက်ဖြစ်သွားမလဲ session နဲ့ရှင်းနေပေါင်းတော့26နဲ့တော်တယ်သင်္ချာရဲ့လို့ဒီနောက်မှာအရန်တော်နေနော် mathematics တွေ season နေတယ်ဟုတ်လား okay အဲ့တော့အသက်ဘလောက်လဲ26အခုသူ့ရဲ့အသက်26ရောက်လာပြီဟုတ်လဲနော်ခုနကတော့ तू ဘာလုပ်လဲပထမဦးဆုံးဖယားခင်ထံမှာ तू အသက်ဘလောက်မှာချင်းကတ်လဲ16နှစ်မှာချင်းကတ်တယ်ဟုတ်လား तू အသက်20မှာဘာစလုပ်လဲတန်ရှင်းရေးစလုပ်တယ်သူ့ရဲ့ပဝင်းကျင်သူ့ရဲ့မြို့တဲမှာဝိညာဉ်ရေးရမှာမတန့်ရှင်းတဲ့အရာတွေကိုသူစပြီးတော့ဖေရှားတယ်။အဲဒါသူ့ရဲ့အသက်26ရောက်လာတဲ့အခါမှာလေစက်ပြီးဖယားနဲ့ပတ်သက်ပြီးတော့သူကစိတ်ဝင်စားစေပဲဖြစ်တယ်။အဲတော့သူကဘာလုပ်လဲဆိုအသက်26မှာဗိမာန်တော်နဲ့ပတ်သက်ပြီးတော့သူကအแทးမှာခံစားရတယ်။ငါတို့ဗိမာန်တော်ကြီးကပျော်ကြပျက်စီးနေတယ်။ဘိမှန်တော်ကြီးကိုငါတို့ပြန်ပြင်မယ်ဆိုပြီးတော့သူကဆုံးဖြတ်တယ်အဲ့တော့ဘိမှန်တော်ကြီးမှသူတို့ဘာသွားလို့လဲဆိုဘိမှန်တော်ကိုပြင်ဖို့ရန်တော့ငွေတွေကိုနန်းတော်ရဲ့ဘန်နာလိုက်ထဲကနေထုတ်သွားခိုင်းတယ်ပြီးတော့ဘိမှန်တော်ကိုစောင့်တဲ့သူတွေကိုဒီငွေကိုပေးပြီးတော့ဘိမှန်တော်ကိုပြင်ခိုင်းတယ်သူကပြင်တဲ့အခါမှာလဲဘာလို့ခိုင်းဆိုတေချာစရင်ရေးခိုင်းတယ်ဝါးဟာလေလုယာတနည်းအားဖြင့်ပြောမယ်ဆိုရင်ငွေကိုလက်လွတ်စပယ်သူမသုံးဘူးဖြစ်တယ်ငွေကိုတေချာကင်တွယ်ပြီးအသုံးပြုတယ်ဆိုတာလဲကျမတို့မြင်တွေ့ရတာဖြစ်တယ်သူ man of character ဖြစ်တယ် character ကောင်းပြီးတော့အကျင့် character ကောင်းတဲ့သူတယောက်ဖြစ်တယ်တန်ဖယားနဲ့သက်ဆိုင်တဲ့သူဖြစ်တယ်ဆိုအကျင့် character လည်းကောင်းမှုအရင်အရေးကြီးတယ်ငွေကြီးရည်တွေနဲ့ပတ်သက်ပြီးတော့ကင်တွယ်တဲ့ခါမှာသစ္စာရှိဖို့လည်းတိတ်အရေးကြီးတယ်ကျွန်တော်တို့ကဘာဖြစ်လဲငါဖယားလူလို့ခေါ်ပြီးတော့ပတ်စံနဲ့ပတ်သက်ရင်ဘယ်တော့မှစည်ရင်မရှိအင်းမရှိဟုတ်လားကိုပတ်စံနဲ့ပတ်သက်တာတော့မကောင်းသူများပတ်စံမှာစည်ရင်မရှိဘူးဆိုတော့ပြဿနာရှိတယ်ဟုတ်လားအခုကြည့်သူဆိုရင်သူ့ရဲ့နိုင်ငံရဲ့ပတ်စံဖြစ်တဲ့အတွက်ဘာလို့ခိုင်းလဲတေချာစရင်လောက်ခိုင်းနေဆိုတာတွေ့မြင်ရတယ်ဟုတ်ပြီအဲ့တော့ तू ကဗိမှန်တော်ကိုပြုတ်ပြင်းတယ်ဒီနေ့မိတ်ဆွေမှတ်ထားပါကျမတို့ရဲ့အသက်တာထဲမှာဗိမှန်တော်ဆိုတာကျမတို့ရဲ့နှလုံးသားဖြစ်တယ်အာမင်အဲ့တော့ကျမတို့ကဗိမှန်တော်ဖြစ်တဲ့ကျမတို့ရဲ့အသက်တာကိုအမြဲတမ်းပြုတ်ပြင်းဖို့ရန်အတွက်လိုအပ်တယ်ဖျားချင်းဝတ်တဲ့နေရာဟာတန်ရှင်းနေဖို့ရန်အတွက်လိုအပ်တယ်ဖျားချင်းဝတ်တဲ့နေရာကခိုင်ခန့်နေဖို့ရန်အတွက်လိုအပ်တယ်ကျမတို့ဘိမှန်တော်ထဲမှာမတန်ရှင်းတဲ့အရာတွေရှိရင်တန်ရှင်းပြန်လုပ်ဖို့ရန်အတွက်လိုအပ်တယ်။ပျော်ချပျက်စီးနေတဲ့အရာတွေရှိရင်ပြန်လည်တည်ဆောက်ဖို့ရန်အတွက်လိုအပ်တယ်။အဲ့ဒီအတွက်ငွေချေးတဲ့အကုန်ခံတဲ့အကုန်ခံရလိမ့်မယ်။အဲ့ဒီအတွက်အချိန်နဲ့အကုန်ခံတဲ့အကုန်ခံရလိမ့်မယ်။ဒါပေမဲ့ခယူးဆိုင်ပါ။သင်ရဲ့အတ္တဟာအမြဲတမ်းဖျားနဲ့မှန်ကန်နေတဲ့အတ္တဖြစ်ဖို့ရန်အတွက်ခယူးဆိုင်ဖို့ရန်အတွက်လိုအပ်တယ်။အဲ့တော့ကျမတို့ကတမန်တရားကများများနေရာယူလာဖို့ရန်အတွက်စိတ်အားကြီးဖို့လိုအပ်တယ်။Hallelujah. အမေအဲ့ဒီအတွက်ပြင်ဆင်ပါအဲ့ဒီအတွက်ကိုယ်တိုင်ပါဝင်ပါအဲ့ဒီအတွက်ကိုယ်တိုင်ကြိုးစားပါလို့အားပေးခြင်းနဲ့တမန်တရားဟာကျမတို့ရဲ့နိုင်ငံမှာကျမတို့မြို့နယ်မှာကျမတို့လူမျိုးတွေထဲမှာတာဝန်နေရာယူလာဖို့ရန်တော့စိုက်ပျိုးပါ Hallelujah.အဲ့တော့ယေဘုဟိကပြန်ပြီးတော့တမန်တရားကိုတွေ့တယ်။ဒါနဲ့သူကချက်ချင်းနဲ့လူလွတ်ပြီးတော့ရှင်ဘုရင်ကိုပြောခိုင်းတယ်။ရှင်ဘုရင်ကိုသွားပြောပါတမန်တရားကိုငါတွေ့ပြီတဲ့။နာထောင်ချင်မလားဆိုပြီးတော့ तू ကစမ်းလိုက်တာယေဘုဟိကဒါနဲ့တွေ့ပြီလဲပြောလဲပြောရှင်မင်းကဘာလုပ်လဲဆိုရင်ခေါ်လာပြီးတော့တဲ့ဖတ်တယ်တဲ့တမန်ကျမ်းစာကိုဖတ်တယ်ဝါးအာမင်ဖတ်ကြအောင်အငယ်30မှာဖတ်ရအောင်ယေဘုဟိဟီလခိဒီကျွန်တော်၌စာဆောင်ကိုအပ်ပါပြီဟူ၍၎င်းကြားလျှောက်လေရှင်မင်းရှေ့ရုံ၌
ဖဲ့ယွတ်လေဤစဖတ်ပါရှင်ဘယင်ဒီပြင်းတိကျန်းစကားကိုကြားလေမိမိအဝတ်ကိုဆောက်ရရေဘရိုဟိတ်ယေလခိရှာဖန်တာအဟိကံမိခါတာအခဘောစာရီတော်ရှာဖန်မိမိကျွန်းအတဟိတော်ကိုခေါ်ရရခုတွေ့တော်ကျန်းစကားကြောင့်ငါအတွက်လူအများအတွက်ယူရအမျိုးသားအပေါင်းတို့အတွက်သာရဖျားကိုမေးလျှောက်ကြပါငါတို့အဖို့ဤကျန်းစာ၌ရေးသားသမျှသောစကားတို့ကို ဘိုးဘေးတို့ဒီနားမထောင်မကြင်မဲနေတော့ကြောင့်ထာဝရဖျားဒီငါတို့၌ပြင်းစွာအမျက်ထွက်တော်မူလိမ့်မည်ဟုမိန်တော်မူ၏အာမင်အဲ့ဒီမှာဘာပြောလဲဆိုတော့ဒီကျမ်းစာကိုရှင်ဘုရင်ရှင်းမှမကျွန်မဖတ်လဲဖတ်ရောရှင်ဘုရင်ကအဲ့ဒီကျမ်းစာကိုကြားလဲကြားပြီးတော့အထဲထဲမှာဝန်းနေတယ်ဘာကိုပြန်မိတတိရလဲဆိုတော့သူ့အဖေ သူ့အဖိုးတွေဖယားစကားကိုနားမထောင်တဲ့အတွက်ကြောင့်မို့လို့သူတို့တွေအပြစ်ချရောက်နေတယ်ဘိုးဘေးတွေရဲ့ချိန်ချင်းအမင်္ဂလာတွေသူပြန်ပြီးတော့မြင်ရောင်းတယ်မှတ်သားပါတကယ်နှုတ်ကပတ်တော်ကိုမဖတ်မချင်းအပြစ်ကိုဘယ်တော့မှမမြင်ဘူးဖြစ်တယ်အချို့လူတွေကကိုယ့်ကိုယ်ကိုဘယ်တော့မှအပြစ်မမြင်ဘူးဖေးမြင်မလဲကျမ်းစာမှမဖတ်တာဟုတ်လားကိုကောင်းမှန်ပဲဖြစ်တယ်သူကအမြဲတမ်းအမြဲတမ်းကောင်းတယ်အမ
ကိုကအများနဲ့ကောင်းတယ်ကိုကအများနဲ့မှန်တယ်ဆိုသေချာတယ်သင်တစ်ခါမှကျမ်းစာမှာဖတ်လို့ပဲဖြစ်လိမ့်မယ်အာမင်အဲ့တော့သူကစပြီးကျမ်းစာလေးဖတ်လေဖတ်ရောအဲ့တော့မှသူကသိတာသူတို့ရဲ့အပြစ်ကိုအဲ့တော့မှသိတာတကယ်လို့သူကအသက်26နှစ်မတိုင်ခင်ကတည်းကဖယားသခင်ကိုချစ်တယ်ဟုတ်တယ်မဟုတ်ဘူးလားဘုသူရဲ့နိုင်ငံမှာရှိတဲ့ရုပ်ထုတွေကိုဖယ်ရှားတယ်မဟုတ်ဘူးလားသမဲရတယ်မလုံလောက်သေးဘူးညီကောင်မတော်နေ့ရက်စင်တိုင်းမှာနှုတ်ကပတ်တော်နဲ့သွာလာနေဖို့လိုအပ်တယ်။အာမင်။နည်းနည်းလေးတိတာမလုံလောက်သေးဘူးနှုတ်ကပတ်တော်ရဲ့အညာခသိန်းကကျမတို့ဘဝအတွက်အရေးကြီးတာဖြစ်တယ်။ပြောပါအားလုံးကအရေးကြီးရဲ့။အာမင်။အာမင်။ဒါတော့နှုတ်ကပတ်တော်ကိုကျမတို့ကအားလုံးဖတ်ဖို့ရန်အတွက်လိုအပ်တယ်။ဟာလေလုယာ။ဒါနဲ့သူနှုတ်ကပတ်တော်အားလုံးဖတ်တဲ့အခါသူတဘောပေါက်သွားတယ်။ငါအပြစ်များတယ်။ငါဘိုးဘေးတွေအပြစ်သိမ့်များလုံးနေအဲ့ဒီတော့ငါတို့ရဲ့မျိုးဆက်တွေဟာအမင်္ဂလာခံစားနေရတယ်ညီကောင်မတို့သိထားပါကျမတို့ရဲ့မာယွင်းမှုနဲ့အပြစ်တွေဟာကျမတို့ရဲ့မျိုးဆက်တွေကိုအမင်္ဂလာဖြစ်စေတယ်အထူးသဖြင့်ဒီနေရာမှာကြည့်မယ်ဆိုရင်အစိုးရမင်းနိုင်ငံခေါင်းဆောင်တွေဟာအပြစ်ပြုတဲ့အခါမှာဒီနေ့နိုင်ငံတနိုင်ငံလုံးဟာအဲ့ဒီအမင်္ဂလာကိုခံစားရတာဖြစ်တယ်ဟာကျွန်တော်တို့ဟာနှုတ်ကပတ်တော်နဲ့အညီအုပ်ဆိုးတဲ့ရှင်ဘုရင်တွေပေါ်လာဖို့ရင်အတွက်ဆုတောင်းဖို့လိုအပ်တယ်။အာမင်။ကျွန်တော်ကနှုတ်ကပတ်တော်ကိုဖခင်သခင်ရဲ့ပြည့်ညတ်တော်တွေကိုလေးစားတဲ့စောင့်ထိန်တဲ့ရှင်ဘုရင်တွေဖြစ်လာဖို့ရင်အတွက်ဆုတောင်းရမှာဖြစ်တယ်။ပို့ပေါက်လာဖို့ရင်အတွက်ဆုတောင်းရမယ်။အဲ့တော့ဒီမှာ तू ကဘိုးဘေးတွေအပြစ်ကိုမြင်လဲမြင်ကိုနောင်တရပြီဘာလုပ်လဲဆိုရင်လူတယောက်ကိုပြောတယ်။သူ့ကျွန်တွေကိုပြောတယ်။သွားပါတဲ့။တော်ရှာကြပါငါဘာလို့ရမလဲတဲ့ငါတို့ဘိုးဘေးတွေအပြစ်များတယ်အဲ့ဒီတော့ငါဘာလို့ရမလဲသွားပြီးတော့ဖယားလူကိုမေးကြပါတဲ့သူကပြောတယ်အဲ့တော့သူကလွတ်လိုက်တယ်ပရိုဖက်မတယောက်ရှိတယ်အဲ့ဒီပရိုဖက်မကယေရုရှလင်မြို့အပြင်မှာနေတယ်ကြည်စမ်းပါတကယ်တော့ပရိုဖက်ကတော့မြို့ပြင်မှာရောက်နေတယ်ဆိုတော့သိမကောင်းဘူးအဲ့ဒီခေတ်မှာလူတွေကပရိုဖက်တွေကိုဘာလုပ်ထားလဲဆိုကျင်ထားတာဖြစ်တယ်မြို့အထဲမှာမထားထားဘူးဆိုတာကိုတွေ့ရတယ်အဲ့တော့ဒါမဲ့သူဟာအဲ့မြို့ပြင်မှာရှိနေတဲ့ပရိုဖက်မစီမှာပြန်ပြီးတော့စကားကိုနားထောင်တယ်ဟာနဲ့အဲ့ဒီလူကဘာပြောလဲဆိုရင်ဒီအမျိုးသမီးကလည်းဖယားစကားကိုဒဲ့ပဲပြောတယ်ဟုတ်တယ်မင်းဘိုးဘေးတွေအပြစ်ကြောင့်ဖခင်ကဖျက်ဆီးတော့မယ်တဲ့ဖခင်ကဖျက်ဆီးတော့မယ်ဒါပေမဲ့တဲ့စပီသူကဖခင်အသံနားထောင်တဲ့အခါမှာဘာပြန်ပြောလဲဆိုလို့ရှိရင်အငယ်16မှာဖတ်ရအောင်အတူတူကတွေ့မလားတွေ့ပြီဆိုရင်ဖတ်မယ်1 2 3ဤအယက်သားတို့သည်ဖျက်ဆီးရာနဲ့ချိန်ဆဲရာဖျက်ရကြလိမ့်မည်ဟူ၍ဤအယက်ကို၎င်းဤအယက်သားကို၎င်းငါချင်းချောက်သောစကားကိုတင်းသည်ကြားသောအခါနူညံသောစိတ်ရှိပေ။ထာဝရဘုရားရှေ့တော်၌ကိုယ်ကိုယ်ကိုနှိမ်ချခြင်း၊ကိုယ်အဝတ်ကိုဆုပ်ခြင်း။အာမင်။ဟာရတောဘုရားသခင်ရဲ့စီရင်ခြင်းကိုကြားတဲ့အခါမှာတဲ့။ဘာလို့လဲဆိုအဲ့ဒီရှင်ဘုရင်ကတဲ့။နူညံသောစိတ်ရှိပေ။ဘုရားသခင်ရှေ့တော်မှာကိုယ်ကိုနှိမ်ချလျက်အဝတ်ကိုဆုပ်၍ငိုကြွေးမြည်တမ်းနေတဲ့အဲ့ဒီအရာကြောင့်ဘုရားသခင်ကသူ့ရဲ့မျိုးဆက်မှာဘုရားစီရင်မဲ့အရာကိုဘုရားသခင်ကလွှဲပေးလိုက်တယ်။ဝါးဟာလေလုယာ
ကျွန်တော်တို့နံဓာရပါတယ်သူငိုတဲ့အရာလေးကပဲသူရဲ့မျက်ရည်တွေကဘာဖြစ်စေလဲဆိုဖရာသခင်သူ့ကိုစီရင်မဲ့အရာကနေလွှဲသွားစေအချို့လူတွေကျွန်မအားပေးခြင်းနဲ့ဒီနေ့သင်ငိုဖို့လိုတယ်ဆရာမရဲ့ရီဖို့လိုတယ်လို့ဘာလို့မပြောဘဲနဲ့ငိုဖို့လိုတယ်ပြောတာလေတခါတလေငိုတဲ့နာအာမင်ဒီနေ့အပြစ်လုပ်ပြီးတော့မငိုဘူးဆိုရင်တော့ပြဿနာရှိတယ်အိမ်ပြန်အားရပါရပြန်ငိုပါဖရာရဲ့ရှင်ပါဟာလေလုယာဖရာတကယ်ရှင်မမနောင်တရပါကိုယ့်ရဲ့အပြစ်တွေကိုဝန်ချတောင်းမမကိုပြုမဖို့နဲ့ကိုယ့်ရဲ့ဘိုးဘေးတွေရဲ့အပြစ်တွေဖြစ်နေတယ်ဆိုလဲဝန်ချတောင်းမမနောင်တရပါအဲ့ဒီအရာကဘာဖြစ်စေမလဲဆိုဖရာတကယ်တဲ့ကိုစီရင်မဲ့အရာကနေလွှဲသွားစေမှာဖြစ်တယ်ဟာလေလုယာအဲ့တော့သူကအဲ့ဒီလိုမျိုးအမှုလုပ်တဲ့အတွက်ဖရာကဘာပြောလဲဆိုရင်စီရင်မဲ့အရာလွှဲသွားမယ်အငယ်အခန်းကြီး23ရောက်တဲ့အခါမှာဖရှင်မင်းကဘာလုပ်လဲဆိုတော့အဲ့ဒီသတင်းစကားကိုကြားပြီးတဲ့အခါသူနိုင်ငံမှာရှိတဲ့လူတွေတိုင်းသူပြည်သားတွေအသက်ကြီးသူတွေကိုခေါ်ပြီးတော့သူကြားခဲ့တဲ့အဲ့ဒီပညတိကျမ်းစကားကိုပဲအားလုံးကိုပြန်နားထောင်ခိုင်းတယ်။နောက်တစ်ခါပြန်ပြီးတော့တရားပြန်ဟောခိုင်းတယ်။နောက်တစ်ခါပြန်ပြီးကျမ်းစာကိုပြန်ဖတ်ခိုင်းတယ်။အဲ့သင်မဲနှုတ်ကပတ်တော်ကိုနားမထောင်ပါနဲ့။တဲ့မိသားစုတွေကိုနှုတ်ကပတ်တော်နားထောင်ခိုင်းပါ။တဲ့နိုင်ငံသားတွေကိုနှုတ်ကပတ်တော်နားထောင်ခိုင်းပါ။ယူပါယုံရှိပါ။မြန်မာလူမျိုးတိုင်းနှုတ်ကပတ်တော်ကိုကြားရဖို့ရန်အတွက်ယူပါယုံရှိပါ။အာမင်။ကျမ်းစာရှိသမျှကိုအားလုံးကိုပြန်ဖတ်ခိုင်းတယ်။ဒီကျမ်းစာမှာရေးထားတာအရင်ကောင်းတယ်။အငယ်နှစ်မှာဗာပြောလဲဆိုလို့ရှိရင်ပညတိကျမ်းဗရိညင်ကျမ်းစာရှိသမျှကိုသူတို့ရှေ့မှာဖတ်တော်မူ၏။ဒါနဲ့အဲ့ဒီအရာလေးပြောပြလေပြောသူကအပြောနဲ့ပဲမလုပ်ဘူးလက်တွေ့လုပ်တဲ့လူတယောက်ဖြစ်တယ်။ဒီနေ့အသင်းတော်ထဲမှာအပြောကောင်းတဲ့တရားဟောဆရာတွေပဲလိုတာမဟုတ်လက်တွေ့လုပ်ပြတဲ့တရားဟောဆရာတွေလည်းလိုတယ်။အာမင်။ပါဝင်မားဆိုပါဇက်နဲ့ပဲမပြောနဲ့ကိုယ်တိုင်ပါဝင်မဲ့လူတွေလိုနေတာဖြစ်တယ်။ဟာလေလုယာ။အာမင်။အချို့ကအားငယ်တယ်ဆရာမကျွန်တော်တိတ်မပြောရမပြောလည်းပါမဖြစ်လက်တွေ့လုပ်။အားနာပြီးတော့ဒုက္ခရောက်တာလိုခြင်းလား။လိုခြင်းမို့ဒါဆိုရင်စီဘောလို့ရတယ်။သင်ကောင်းကြီးမတူတော့။သင်အခုလိုမျိုးဖြစ်နေတဲ့အရာတွေဖရားကလွတ်မြောက်ခြင်းပေးမှာဖြစ်တယ်။အဖြေကနှုတ်ကပတ်တော်ထဲမှာပဲရှိရ။အာမင်။ဟာလေလုယာ။ပြီးတဲ့အခါမှာနမနဲ့အနေနဲ့သူဘာလုပ်လဲဆိုလို့ရှိရင်ဘာလဖရားရဲ့ယစ်ပရောဟိတ်တွေ။အဲ့ဒီမှာနော်ယစ်ပရောဟိတ်တွေလည်းရှိတယ်။ဗိမာန်တော်မှာသာရဖရားရဲ့ယစ်ပရောဟိတ်လည်းရှိတယ်လို့ဘာလဖရားရဲ့ယစ်ပရောဟိတ်လည်းရှိကဲစဉ်းစားကြည့်အိမ်တော်တခုထဲမှာပဲယစ်ပရောဟိတ်နှမျိုးရှိတယ်။အန်အိုးစရာကြီးဘလို့လို့ဖျားတကယ်ယစ်ပရောဟိတ်နဲ့နတ်ဆွေယစ်ပရောဟိတ်ကဘလို့လို့အတူတူပေါင်းလို့ရမလဲ။ဟုတ်လား။အဲ့တော့ဘာလို့လဲဆိုရှင်မင်းကအရင်ပြတ်သားတဲ့ဆုံးဖြတ်ချက်ကိုချတယ်။အဲ့ဒီယစ်ပရောဟိတ်တွေကိုတတ်ဖြတ်စီပလိုက်တယ်။ဟာကျန်းတယ်နော်ဆရာမ။ကျန်းတယ်။အဲ့တော့အခုမှမဟုတ်။အေလီယာခေခရေเยบรอฮี450ตะคาเรตะไลเนเนเลยหมอบุเนาะ450 450บาจอมมุโลเลทีนี้พญาทะคินหาม้ายวนซีดอดูโอมะเนตับปูเพดะทีนี้ม้ายวนเนดูยอม้ายวนซีดอดูยออะเป็ดชีม้ายวนเสียอาจารย์ผิดเสียเดอย่าริโกဖြတ်ซีบุโลเลทีนี้ตินเนจมัยอัตตะเดมาม้ายวนเสียอาจารย์ผิดเสียเดอย่าริบาริชีตะเลမာယွန်းရဲ့ယုံကြည်မှုတွေကိုဖြစ်စေတဲ့အရာမာယွန်းရဲ့အားကိုးမှုတွေကိုဖြစ်စေတဲ့အရာဘာတွေရှိလဲဖရာသခင်ကလွဲပြီးတော့မာယွန်းစွာအားကိုးဖို့ရန်အတွက်ဖြစ်လာတဲ့အရာတွေကိုဖယ်ရှားပြဖို့ရန်အတွက်လိုအပ်တယ်အာမင်ကျွန်တော်တို့ကြည့်မယ်ဆိုရင်ဆုံးနေနတ်ဝင်တွေရုပ်ထုတွေယူရရှ်ပြည်နဲ့ယေရုရှလင်မြို့မှာရှိသမျှအရာအားလုံးဖြစ်စေအဲ့ဒါပါလေနတ်နဲ့ပတ်သက်တဲ့အရာတွေအားလုံးဖြစ်စီရယ်။ဒီနေ့အားပေးပြစေ။ဘေးတွေနေမေးတာတွေ၊နတ်တွေနဲ့ပူပေါင်းတာတွေ၊နတ်ပွဲတွေတွားတာတွေလုံးဝမလုပ်ပါနဲ့။အဲ့ဘုရားသခင်လုံးဝမနှစ်သက်ဘူးဖြစ်တယ်။အာမင်။ပြီးတဲ့အခါမှာ तू ဘာလုပ်တလဲဆိုလို့ရှိရင်အငယ်27မှာကြည့်ရအောင်။အငယ်27မှာဘသူမှမလုတ်ဖူးသေးတဲ့အရာတစ်ခုကိုသူလုတ်ခဲ့တယ်။ကျန်းစာကမှတ်တမ်းတင်ထားတယ်။ဖတ်ရအောင်သူက1 2 3တပန်ရှင်မင်းကလေဣဗရိညကျန်းစာ၌လာသည့်အတိုင်းသင်တို့၏ဖျားခင်ခြာရဖျားအပတ်တကားပွဲကိုဆောင်ကြလော့ဟု
lưu rê gô. Amen. Hà rô xin bì yên bà lô khai lê xoay. Tà tà yên bì lô ngà lưu rê. Bát tà khá bòi u chân bà. Bát tà khá bòi u chân bà. Bát tà khá xoay bà gô bìu rà lê. Tô tà ngay yê atuê u tôn chân bìa đè. Amen. Hà rê yê xu gô bông sao nà bìa đè. Atuê rô gô nà ngà mà nè à bê chân bìa đè. Hà rê chân bà rô nà ngà mà Krito yê atuê rô gô nè à bê bò yên rà lô à đè. Atuê chân bà rô hà ewen gê lì hò bò yên rà lô à đè. Atuê rô chân chê nhà bò yên rà lô à đè. အဲ့ဒီပြစ်စုတောင်းမှာကျမတို့နိုင်ငံမှာအသွေးတော်နဲ့ဆိုင်နေရှင်ဘယင်းနေတက်လာပို့ရန်တော့ကျမတို့မျော်လင့်မှုရန်အတွက်လိုအပ်တယ်ဟာလေလုယာဘုရားလည်းဆိုသူတည်တယ်ဒီအသွေးကပဲငါတို့နိုင်ငံရဲ့လွတ်မြောက်ခြင်းဆိုတာကိုရောရှိမင်းကတည်လို့ဖြစ်တယ်ငါတို့လူမျိုးတွေတိတ်နေချီကိုအဲ့ကုတို့ဘီကနေလွတ်လာစေတာဒီအသွေးတော်ဖြစ်တယ်ဒီလိုပဲခုငါနိုင်ငံမှာလေးပဲအာမင်္ဂလာတွေငါတို့နိုင်ငံမှာ
းပေးတွေရဲ့အမင်္ဂလာတွေချိန်ချင်းတွေကနေလွတ်စေမှာယေရှုရဲ့အသွေးတော်ပဲဖြစ်တယ်။အဲ့ဒီအသွေးတော်နဲ့စင်ကြယ်အောင်ဒီနေ့ဒီနေ့စေကြောဖို့ရန်အတွက်လိုအပ်တယ်။ hallelujah အာမင်။အဲ့တော့အငယ်25မှာဘာပြောလဲဆိုရင်မောရှေတရား၌ပါသမျှကိုကျင့်သဖြင့်စိတ်နှလုံးအကျွမ်းမဲ့အစွမ်းတက်တည်ရှိသမျှနဲ့သာဝရဘုရားထံတော်သို့ပြောင်းလဲ၍ယောရှိမင်းနှင့်တူသောရှင်ဘရင်တယောက်မှမဖြစ်စဘူး။နောင်ကာလ၌လည်းမပေါ်မရှိ။အာမင်Hallelujah. ဒီနေ့မှတ်ထားပါကျမတို့ရဲ့အသက်တာဟာဖခင်သခင်ရဲ့မှန်ကန်တဲ့အတိုင်းသွားမယ်ဖခင်နှုတ်ကပတ်တော်တိုင်းသွားမယ်ဖခင်နဲ့မှန်ကန်ဖို့ရန်ကြိုးစားမယ်ကျမတို့ရဲ့ပဝင်းခြင်းကိုလည်းဖခင်နဲ့မှန်ကန်ဖို့ရန်အတွက်ကြိုးစားမယ်တန်ရှင်းရေးလုပ်မယ်ဆိုရင်ဖခင်သခင်ဟာလေအလွန်ပင်တင့်ကိုနှိမ့်သက်မှာဖြစ်တယ်အဲ့ဒီအတွက်ဖခင်သခင်ကဘာမဖြစ်ရတဲ့အခွင့်မပေးဘူးသူတို့ခေတ်ကာလမှာသူ့ရဲ့ခေတ်ကာလမှာဣသရေလလူတွေကိုမဖျက်ဆီးဘူးဖြစ်တယ်လူတွေအားလုံးပြောင်းလဲလို့မဟုတ်လူတွေမပြောင်းလဲဘူးဒါပေမဲ့ယောရှိမင်းတယောက်ပဲပြောင်းလဲတာဖြစ်တယ်သူ့ရဲ့ပြောင်းလဲမှုကနိုင်ငံတစ်ခုလုံးကိုကူးဆက်သွားစေတယ်ဒါပေမဲ့သူ့ရဲ့မျိုးဆက်ကလူတွေကတော့စိတ်နှလုံးအယမ်းကြီးမပြောင်းလဲဘူးဖြစ်တယ်သူကတော့ပြောင်းလဲတယ်ဒါပေမဲ့သူ့မျိုးဆက်တွေသိမပြောင်းလဲဒါပေမဲ့ဘုရားသခင်ဘာဖြစ်လဲဆိုသူ့ရဲ့အပြစ်တွေကိုသီးခံမိတယ်တင်းတိလားဘုရားသခင်အယမ်းသီးခံခြင်းနဲ့ဘုရားဖြစ်တယ်သီးခံနိုင်မှုစွန့်ရည်နဲ့ပြည့်ဝတော်သူဖြစ်တယ်ဘုရားသခင်ဟမ်လေဖယားတခင်တင်းမခံစီတဲ့အရာရှိရယ်အဲ့ဒါကဘာလို့တည်လားဖယားလူတွေမပေါ်ထွန်းတာဖြစ်တယ်ဖယားတခင်တီးခန့်ချင်တယ်ဟမ်လေကိုစားပြုတ်ပြီးတော့ဖယားတခင်ရှေ့မှာမတရက်မဲ့လူတွေလိုတာဖြစ်တယ်ဖယားတခင်တီးခန့်ချင်တယ်ဟမ်လေယောရှိမင်းလိုမျိုးမတရက်မဲ့လူလိုတယ်မြေကြီးကိုကြီးလိုက်တဲ့အခါသစုံတစ်ယောက်ကဖယားတခင်နဲ့ပတ်သက်ပြီးမတရက်တာကိုဖယားတခင်တွေ့မယ်ဆိုရယ်အဲ့ဒီလူတွေအဲ့ဒီမျိုးဆက်ရဲ့အပြစ်ကိုဖယားတခင်တီးခန့်မှာဖြစ်တယ်အေးအဘေဗျာစေတန်ရှင်းလို့ပါဖျောက်ချစ်တယ်သိကောင်းပါတယ်ဒါမှမလုံလောက်သေးဘူးဖြစ်တယ်တဲ့အိမ်ကိုတန်ရှင်းလို့ပါတဲ့အထဲမှာရှိရုပ်ထုတွေကိုတန်ရှင်းလို့ပါမတရားသောမိထုံတွေပတ်သက်တဲ့အရာတွေအထဲမှာရှိနေ깟တွဲပါဒီနေ့ပဝင်းခြင်းမှာဖျားမနှက်သက်တဲ့အရာတွေရှိတန်ရှင်းလို့ပါသူဟာသူ့ရဲ့အိမ်ကနေစတယ်သူ့ရဲ့ဗိမာန်တော်ကနေစတယ်သူရဲ့မြို့ဖြစ်တဲ့ယေရုရှလင်ကနေစတယ်သူယေရုရှလင်ရဲ့ပဝင်းခြင်းမြို့ပြင်မှာရှိတဲ့တန်လွင်တောင်ကနေစတယ်ဒါပေမဲ့အဲ့ဒါတင်တာမကောက်ဘေးတလားမြို့အခြားသောရှမာရိမြို့တွေအားလုံးကိုတွားပြီးတော့တန်ရှင်းလုပ်ခဲ့တယ်ဒီနေ့တင့်အိမ်တန်ရှင်းရယ်ပဝင်းခြင်းကိုလည်းတန်ရှင်းဆက်လုပ်ဖို့လိုအပ်တယ်အဲ့ကျမတို့ရဲ့တာဝန်ဖြစ်တယ်အဲ့ reformation ဖြစ်တယ်ဒီနေ့ပြောင်းလဲမှုကိုယူလာခြင်းဖြစ်တယ်ဝိညာဉ်ရေးရမှာတန်ရှင်းလုပ်ဖို့ရန်အတွက်အချိန်ရောက်နေပြီဖြစ်တယ်။ကျမတို့လုပ်ဖို့ကဒီနေ့ပစိန်လေးပောက်တူးလေးဒဇင်နေနဲ့လုပ်ရမှာမဟုတ်။ဒီနေ့ဆူတောင်းခြင်းနဲ့လုပ်ရမယ်။ဆုံးဖြတ်ချခြင်းနဲ့လုပ်ရမယ်။ဒီနေ့ဝိညာဉ်တိုက်ပွဲဝင်ခြင်းနဲ့ကြင်ညာပြောထုတ်ခြင်းနဲ့လုံဆောင်ရမှာဖြစ်တယ်။တင့်အချိန်ရောက်နေပြီဖြစ်တယ်။ယောရှိမင်းလိုမျိုးမတရရမယ့်အချိန်ရောက်နေပြီ။မိတ်ဆွေခုကြည့်ရှုနေတာ DUMC အတင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေအားမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွေချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုယ်ခွေချင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။